ဓမ္မမိတ်ဆွေများခင်ဗျာခရစ်တော်ရဲ့ online ဒေသနာစီစဉ်ကမင်္ဂလာပါလို့ယေရှုခရစ်တော်ရဲ့နာမတော်မြတ်၌နှုတ်ခွန်းဆက်တာပါတယ်ဒီကနေ့တော့ဖျားသခင်ကိုစနစ်တကျရှာဖို့ချဉ်းကပ်ခြင်းဆိုတဲ့ကောင်းစဉ်နဲ့ဝင်ကမှာဖြစ်ပါတယ်ဖျားသခင်ကိုရှာတဲ့အခါမှာဖျားသခင်ရှိတော်မူကြောင်းနဲ့ဖျားကိုရှာတဲ့သူကိုအကျိုးပေးတော်မူကြောင်းယုံကြည်ရမှာဖြစ်ပါတယ်ဆိုလိုတာကကဘာဦးမှသည်ယနေ့အထိလူသားများကအားကိုးတကြီးနဲ့ဖျားကိုကူးကွယ်လာခဲ့ကြတယ်ဒါကြောင့်ဘုရားသခင်ဆိုတဲ့ပုဂ္ဂိုလ်တော်မြတ်ဟာသာရအသက်ပိုင်ရှင်အရာခတ်သိန်းကိုတိရှိတက်ဆွမ်းနိုင်တော်မူတဲ့အနန္တတကူရှင်ချစ်ချင်းမြတ်တော်ရှင်ဖြစ်တယ်ဆိုပြီးတော့မှယုံကြည်ရမှာဖြစ်ပါတယ်ဘုရားသခင်ကငါ့ကိုရှာသောအခါစိတ်နှလုံးအကျွမ်းမဲ့နဲ့ရှာလင်တွေ့ကြလိမ့်မည်လို့မိန့်တော်မူပါတယ်ဒါကြောင့်အသက်ရှင်တော်မူသောဘုရားသခင်ကိုရောရှိတော်မူကြောင်းကို၎င်းကိုယ်တော်သည်အရာခတ်သိန်းကိုသိရှိတက်ဆွမ်းနိုင်တော်မူသောအနန္တတကူရှင်ချစ်ချင်းမြတ်တော်ရှင်ဖြစ်တော်မူကြောင်းကို၎င်းအကျွန်ုပ်ယုံကြည်ပါ၏ကိုရော၏နာမတော်ကိုအမိန့်ရှိတော်မူပါဖျားဆိုပြီးတော့မှစိတ်နှလုံးအကျွမ်းမဲ့နဲ့တန်တာခြင်းဆုတောင်းခြင်းများပြုလို့ရမှာဖြစ်ပါတယ်ထို့သောဖျားကိုရှာတဲ့သူမှရင်အချိန်ကာလတစ်ခုအတွင်းမှာတဲ့တေတခုခုအားဖြင့်အသက်ရှင်တော်မူတဲ့ဘုရားသခင်ရဲ့နာမတော်ဟာယေရှုခရစ်တော်ဘုရားဖြစ်ကြောင်းသိရှိခွင့်ရရှိမှာဖြစ်ပါတယ်ယေရှုဘုရားကိုသိပြီးတဲ့နောက်မှာထိုဘုရားသည်မိမိခေါ်လင်ထူးပါသလားဆိုပြီးတော့မှအခက်ခဲပြဿနာတခုခုမှလွတ်မြောက်ဖို့သို့မဟုတ်နမိတ်လက္ခဏာတခုခုအားဖြင့်မိမိကိုထင်ရှားပြဖို့စိန်ခေါ်ရမှာဖြစ်ပါတယ်သူတို့စင်ခေါ်တဲ့သူကိုယေရှုဘုရားကအပြစ်ပေးပြီးတော့မှထူတော်မူပါဖြစ်ပါတယ်။ထို့အခါမှာဘုရားသခင်နဲ့ထိတွေ့ဆက်ဆံခွင့်ရရှိကြောင်းသိလိုက်ရတဲ့အခါဝမ်းမြောက်ဝမ်းသာလွန်းလို့အံ့ဩမြည်ကြတဲ့အဖြစ်မျိုးကြုံတွေ့ရမှာဖြစ်ပါတယ်။သို့ပေမဲ့ဒါဟာတည်ရင်ကစိတ်လှုပ်ရှားမှုတစ်ခုသာဖြစ်ပါတယ်။နောင်ဘဝအတွက်စိတ်ချမှုအဆင့်ကိုမရောက်သေးပါဘူး။ဝန်နေစရာဖြစ်ရတာကဒီအဆင့်ကိုကယ်တင်ခြင်းစိတ်ချမှုလို့အထင်မှားနေကြတဲ့ခရစ်ယာန်ပေါင်းများစွာရှိနေကြကြောင်းမြင်တွေ့နေရခြင်းပဲဖြစ်ပါတယ်။တကယ်တော့ဒါကအသက်ရှင်တဲ့ဘုရားအမှန်တကယ်ရှိကြောင်းရှာဖွေတွေ့ရှိတဲ့အဆင့်မှာပဲရှိပါသေးတယ်။နောက်တစ်ဆင့်အနေနဲ့ဘုရားကိုဘယ်လိုချဉ်းကပ်ရမလဲဆိုတာကိုဆက်ပြီးတော့မှရှင်းပြပါမယ်။ဘုရားကိုရှာလို့တွေ့ပြီးတဲ့လူဟာသူဘုရားသခင်ရဲ့အလိုတော်ကိုစောင့်ခြင်းနဲ့စိတ်ဆိုလိုတာကတရားကိုယုံကြည်တဲ့စိတ်ရှိရမှာဖြစ်ပါတယ်။ထိုတုတ်သောသူကိုဘုရားသခင်ကသူ့ရဲ့ကယ်တင်ခြင်းကျေးဇူးတရားတော်ကိုကြားနာခွင့်ပြင်ဆင်ပေးပါတယ်။ဒီမှာအရေးကြီးတာကတရားကိုကြားနာခွင့်ရတဲ့အချိန်လေးမှာမိမိရဲ့စိတ်နှလုံးကိုဖြောင့်မတ်ဆင်ခြင်အောင်ထားပြီးတော့မှကြားနာရမှာဖြစ်ပါတယ်။ထိုတုတ်သောသူကသာလျှင်ယေရှုခရစ်တော်ကိုမိမိရဲ့အသက်သခင်ကယ်တင်ရှင်ဖြစ်ယုံကြည်လက်ခံနိုင်တာဖြစ်ပြီးထိုသူ့ရဲ့အထက်မှာယေရှုဖျားလာရောက်စိုးစံပေးမှာဖြစ်ပါတယ်ထိုသူသည်စစ်မှန်တဲ့ကယ်တင်ခြင်းစိတ်ချမှုကိုရရှိတော်သူဖြစ်ပါတယ်ဆာလံကျအခန်း34စာပိုက်30မှာခြင်းတိတို့သည်ဆင်းရဲ၍ငတ်မွချင်းကိုခံရတော်လဲထာဝရဘုရားကိုရှာတော်သူတို့၌ကောင်းသောအရာတစုံတစ်ခုမျှမလိုရလို့တွေ့ရပါတယ်ဆိုလိုတာကအကျင့်သီလတို့အလှူဒါနတို့ ਨੇ ပြည့်စုံပြီးတော့မှအမှန်တရားကိုစူးစမ်းကြည့်နေပါတော်လဲတဲ့ငရဲကြမှာပဲတဲ့အကျင့်သီလလည်းမရှိအလှူဒါနလည်းမရှိအမှန်တရားကိုလည်းစူးစမ်းကြင့်ကြံနိုင်ခြင်းမရှိတော်လဲတဲ့ဖျားကိုရှာတွေ့ရင်ဖျားသခင်ချစ်ခြင်းတနာခြင်းကရုဏာကိုခံရပြီเนาะအပေတကားပိတ်သွားမယ်တာရဒုက္ခချမ်းသာပုံမှာစံစားခွင့်ရရှိနိုင်တယ်လို့ဆိုလိုချင်တာဖြစ်ပါတယ်ဒါကြောင့်ဒီနီးစနစ်လေးအတိုင်းဖျားကိုရှာဖို့ချင်းကကြည့်ကြပါလို့တိုက်တွန်းလို့ဆိုရင်လည်းနေကုန်းချုပ်ပါတယ်အားလုံးကိုဖျားသခင်အသက်တပန်ကောင်းချီးပေးပါစေအာမင်